ฮัลโหลสวัสดีครับทุกคนอินเตอร์เนชั่นแนลดิสรอนตายองเปลี่ยนนี่ภิโรทัศน์ตะพันเปลี่ยนเลยกันเนาะจูดูไล่ดาเราเราโกตะเยตีนบวยผิดตัวบีเปียโกงบิตะลงชะไปดาเนโกจ้องตีนไปดาเนโกตะเยไล่ป่าวเดแกนะออวาแกโกตะเยซาไปบาเปียโกราบีงะเผียวชะไปดาบีโกมินดาไล่เดကိုယ်တရေပြန်ကြိုးစားထားသေးတယ်ဗျငဖြိုးမာဒီမီကိုကိုမင်းသားကြီးကောင်းတယ်ဗျเนาะကျွန်တော်တို့လက်အောပါပဲအဆုတ်ရေကသုံးတော့ရှိတယ်ဗျာရေကသုံးတယ်ရေကသုံးတယ်ရေကထောင်းအဲ့ကောင်လေးအဲ့လိုပဲလက်ကြည့်လိုက်လိုက်ဆိုရန်သူလေးပဲအဲ့လိုမျိုးလိုက်လိုက်ဆိုရင်ပြီကဲစာပြီးကတော့ပေါ့ပြီဗျာဟောကိုမင်းသားကြီးပဲ2000ရှိတယ်ကိုမင်းသားကြီးကိုမျိုးအဲ့ဒါရေဘက်က300ရှိတယ်ကိုမျိုးက100ရှိတယ်ငါတစ်ထောင်ရဲ့300ကိုမျိုးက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 300
နောက်ထပ်1000 2000ရှိသွားပြီဒီမှာဒီပါရောအေး900ရှိသေးတယ်ဒီဘက်မှာအများကြီးပဲစုလိုက်မယ်ဘာလို့တော့ပြည်ရတယ်ဟဲ့ခုယူခြင်းမရသေးဘူးပေါ့ပြန်ပြီးသားအဲ့ဒီဖတ်ပေါ်လို့ရတယ်ခဏနေပါတိုင်းဟောပါတဲ့နော်ကျွန်တော်တို့ဘုန်းကဟိုကဒီဖတ်တာငါအဲ့ဒါကိုကွာငါလည်းမကြည့်မိဘူးမင်းဘူးဟေးဟုတ်ပါမဖြိုးဒီမှာမင်းပို့တာငါမကြည့်ရဘူးဟိုမှာငါဒီကနေယူထားလဲရတာကွာမင်းသွားနေပြီအာဖို့လာပါနော်စောစောပဲကိုမင်းသားကြီးနိုင်ထားပါတယ်နော်ဝေးဝေးမင်းလာမလို့ဒီနေရာဒီနေရာကဲကိုမင်းသားကြီးစပစ်ပြထိုးထားပြန်ပြီကိုငပိမိထားတယ်မာတင်လိုက်ပြီကိုတရေပောက်ထားတယ်ကောင်းပါလေဗျလက်ဖိုးပါအမှန်ကတော့စုံနန်တရေကိုတရေပတ်ထားပြီငဖြိုးမိသွားပြီဗျ။ဘောင်းနဲ့တင်ပေးလိုက်ပြီကိုမင်းသားကြီးကန်တယ်။ကောင်းတယ်ဗျာနော်။သုံးပွဲမြောက်လာတယ်ဟုတ်တယ်ဗျာဒါသုံးပွဲမြောက်ဖြစ်သွားပြီဗျာ။နော်ကျွန်တော်တို့ဒီနောက်ကြီးကခံရလေရတယ်။ဟေးသုံးရတယ်ကိုမင်းသားကြီးစပစ်ထိုးပြီ။စင်ထွက်သွားတယ်ဗျာဖိုင်လက်မေ့ရောလားဝါအေးမင်းငါဒီကနေယူလောင်းထားနေရတယ်မယုံပါဆိုလို့ဟာမင်းငါမယုံဘူးဟုတ်ကဲ့ပါမကတော့လက်ဖိုက်ဖြစ်သွားပြီဗျကျွန်တော်တို့နော်ရန်ကုန်မန်းလေးလိုပဲရန်ဝင်းနေပြီဗျအမှတ်ကတော့နော်ပောက်ထားပြီးငဖြိုးမားတင်ထားတဲ့ကိုမင်းသားကြီးခေါင်းထဲမှာတိုက်ပြီးပိုက်တိုးတယ်ဗျနော်ဒါပါအဲ့ဒါကြတော့မရှိဝဲတယ်ကဲ15ပါကိုနေကိုမင်းသားရောဒီနေ့ရောနော်ကျွန်တော်တို့တပေါင်းနှိမ့်နေတောင်မှအပြက်ကျိတ်နေတာတွေ့ရတယ်ဗျငဖြိုးလိုက်ထားသေးတယ်စင်ပြီဟိုးဘေးကိုစင်ထွက်သွားတဲ့အတွက်သူဖိုက်ပါကောင်းကောင်းကကျွန်တော်တို့ဟိုဘက်မှာဆာလာဘူလီလားပဲမဟုတ်ဘူးပြဆာလာဘူလီမဟုတ်ဖစ်ဘူလီဘက်မှာလားတဲပွဲသွားဆော့လို့ကောင်းကောင်းကလေတဲပွဲသွားဆော့လို့ကဟိုပြေဖိုးပြေဖိုးပြေဖိုးပြေအေးအေးအေးဟုတ်တယ်ရဲ့စားပြီးထိုးထားပြီးငဖြိုးမတင်ထားတဲ့ဟိုမင်းသားကြီးကောင်းတယ်ဗျာနော်ကျွန်တော်
你弄脑架来哟！从哪胡吧？你弄哪里？阿妈个刀削得我了，可以。从哪胡吧？出来，你出来，妈妈出来，姐。妈的，那边过得也包的呀，喏，这。好吧呢，阿妈个刀剪了，阳光呢蛮利落，阳光喏，剪了。给，都拍吧，我票。妈的，那边国民党几干呢？搞那边，喏，剪了。龙啊，谢一遍，干这个了。啥别包，啥别搞，龙。国民党吃土产呢，公个比米瓦比。妈的，那呢，过得也。吵闹呗，米多比米比，国民党一纠缠呢。哦吼，纠缠木也压来皮啊，让我们拉巴盖不变，喏，剪了。闽南人啥别偷啥的，我别别吧的，好个别别吧，没看见，喏，知道了。我闽南人妈的，你要干呢？好的别。牛了，没有，牛，牛知道。给，我闽南人啥别偷啥，别别别。给，我闽南人啥别偷啥的，我别别吧，知道了。别别来，别别。我这些裤衩呢，光个比点没来，比我这些薄的。哦吼。嘟噜噜，啊噜噜那边，喏，知道了。一楼啊，就那楼，独楼楼、高楼楼那隔离地要出来呗，那就那。他被脱皮，我票马的那边，我们那一个呢，威那边，我们那一那打水比干来那边，那就那路。跟这个南川来的先加多嘞，够明个了吧？好给吧，明个了吧？别，我们那一个米。公个屁哦！看见小人我们压了边，公民那爷，喏，看见嘞，你们他妈骗民了呗？喏，面这个了，难穿的。给公民那爷啥比边？从那不会不露奶来着？公民那爷奶啥玩意？公个屁！妈的那比狗子爷暴打，喏，就那路子，那票也切回我身出多了，对呀嘞边，我也出 OK。ไทยมีอะไรกูยี่เขาเด็ดไทยมาว่ากงบีเซเรลวดวายบีจ้าโจญานี่ยี่เด็ดติดตัวไปเลยเขาเกิดเจ้ามีอะไรที่มาเลยมีอะไรเนาะจ้ากูมีอะไรเยอะเนาะจ้ากันเจริญแล้วทั้งนี้นะทุยอะไรบีจ้าของเลยพี่อะเซตรีบ้าน้องจุ๊ดเซตรีบ้าอเมริกาเราน้องจุ๊ดสวัสดีทุกคนสวัสดีโบธาเร่กูเจ้ามีตัวมีมาดีนะกูตัวเย่เป้าเลยพี่ฟ้องเลยพี่น้องจุ๊ดกูดีเอสซาบีบยาทุเรียนกับพี่อดเลวช้าไปเลยพี่กูมีนาจีกันเองกูเลยพี่กันเจ็บเลยนั่นช่วยนี่นะตะโก้เฮ้ยตะโก้เฮ้ยจะไปพูดต้องมาดูด้วยนี่จะไม่ได้พูดไม่ใช่ใช่ไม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 ่ใช่我的也高那边，我装酒单木着，原来皮那把多那边，那就是。不要讲这个了，谁在都卖逼的。哎，你来讲讲伊，明了吧？闹着玩了，好这边闹着玩吧。奥运木吧 ，OK， 奥运木吧 ，OK 吧。刚刚我电话多少那边？喏。给，没搞到叫路，佛系吧。刚刚我就那电话都要收了吧，喏，都没有好办的，肯定。给叫国民党一百个被解了。郭德爷个啊，郭德爷嘛，那个挺有看的啦，都好的呀，郭德爷嘛，那个挺有看的。德爷，俺们内里的你的爷们有人了喏，忙不来。
မာတင်လိုက်ပြီကိုတရေကောင်းတယ်ဗျာနော်ကဲဖိုက်စစ်ပါအမကတော့ဖိုက်စစ်ပါမောင်ပလန်ရေးအမကတော့ဖိုက်စစ်ဖြစ်ပြီနော်ဆောင်းတော့အမက်ကွာနေလို့ညို့မယူခိုင်းနေတာမာတင်လိုက်ပြီကိုမင်းသားကြီးကန်တယ်ကောင်းတယ်ဗျာတော်ချရတယ်ခါတက်ကန်တာလားတော့တော့ဘာလဲဒီကောင်ကတက်လာတယ်နာပြီးတော့ကြားရတယ်ဟုတ်ပြီမေးအကောင်းဆုံးလိုက်တော့ဒီကောင်ကဘာလဲအပီစီတို့ငါပီစီတို့ရှေ့ကကိုယ်ဖယ်ပေးပါတစ်ချက်လောက်စာပြထိုးထားတယ်ကိုတည်းရဲ့မထထပေးတယ်ကိုငပီမာတင်ပေးလိုက်ပြီရဲကောင်းတယ်ဗျာနော်ကျွန်တော်တို့အေးညီလေးရေအမှတ်ကတော့ဖိုက်စစ်ဖြစ်နေတယ်ယူဖို့လားဘူတရဲ့စာပြပိုက်တိုးသွားပြီဗျာနော်ကျွန်တော်တို့စာပြထိုးတာကောင်းတယ်ဗျာနော်စာပြဖိုက်ပါစာပြကြီးကောင်းလို့နေတယ်အဲ့မှာပဲရှိတယ်အမှတ်ငါပြန်တက်တယ်ပြီတော့ငါပြီးချုပ်ထိုးလို့မရဘူးလားတဲ့ဟုတ်ကဲ့မရဘူးထင်နေဗျာတော့ပိတ်ထားတဲ့နဲ့တူတယ်ဟဲ့ဟဲ့ပြီးကဲဘေးကြီးတယ်တော့ဖြောင်းမြန်နေပြီပြန်တက်ကုန်ပြီဗျဟုတ်ပါတယ်ကိုကြီးဘယ်ဒီပြောင်းနေလဲတို့ဒါလည်းဟေးခွတ်တော်ဒေးခွတ်တော်ဒေးပြောင်းတော့လေဟာရတယ်မဖြစ်တော့ကြီးလေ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 မင်းသားကြီးကိုကြိုက်လို့ဟုတ်ကဲ့ပါငါပြည်စည်တာထိုးပါတဲ့ကဲမာတင်ထားပြီငဖြိုးမာတာပြီကိုမင်းသားကြီးလေပေါ်ဝဲထားပြီအိုးဟိုးကိုကြောင်းကြိုးစားပြီမယ်ရလက်ဖြေမလှပခဲ့ဘူးဗျာနော်အိတ်ဖိုက်ပါအမှတ်ကတော့ကျွန်တော်တို့ဘယ်လိုမြည်ရတာဟင်စာပြထိုးတဲ့ပိုက်တိုးတယ်ဗျာနော်ကျွန်တော်တို့နော်ဖြိုးမာတင်လာတဲ့ကိုမင်းသားကြီးကောင်းတယ်ဗျာနော်နှစ်သုံးကိုမင်းသားကြီးခုံထိုးပါမှရမယ်တဲ့ဒီမဟုတ်ဘူးဗျာနှစ်သုံးကိုတောင်မှတပေါင်းနှိမ့်နဲ့တောင်မှကိုတရဲလို့ရှုံထားတယ်ဗျာကိုတရဲလို့ရှုံထားပါတယ်နော်ကျွန်တော်တို့ထိုးထားပြန်ပြီကိုငပိမာတင်လိုက်ပြီဗျာကိုတရဲကောင်းပါတယ်ခင်ဗျာနော်ကျွန်တော်တို့ကောင်းပါတယ်ဒီရဲ့စာပြထိုးထားပြီကိုမင်းသားကြီးမိတယ်ဗျာအိုဟိုကောင်းလုံးပါလေဗျာတပတ်လဲပြီးတော့ကန်သွားတာဗျာနော်ကျော်တို့အကျွတ်ကြီးဗျာကိုเจ้าမိထားတယ်မာတင်လိုက်ပြီကိုတရေပေါက်တယ်ကောင်းတယ်ဗျာကျော်တို့မာနေထားတဲ့ကိုမင်းသားကြီးကန်နေကိုငပိမိထားသေးတယ်ကိုစားတယ်ဗျာစူးစားမှုရဲ့ရလက်ဖြေရတော့မလားပါခဲ့ပါဦးခင်ဗျာနော်ကျွန်တော်တို့ကဲစာပြကိုမင်းသားကြီးဗျဟိုးထားပြီစင်ထွက်သွားတဲ့ကိုเจ้าမာတင်ထားပြီကိုတရေကောင်းပါလေဗျာเนาะကျွန်တော်တို့လူတွေဝင်သွားတဲ့ဖွားတွေကိုပိုင်ပိုင်နိုင်နိုင်ခက်ခက်ခဲခဲပုတ်သွားတာတော့ကျွန်တော်လိုပဲဗျာเนาะကျွန်တော်တို့ရေးရမယ်လေ
တရေကဘလူးနဲ့တွေ့တာမှာတဲ့ဘလူးတော့တရေကိုမခတ်သေးဘူးပြာเนาะကျွန်တော်ဝေးသွားပါတယ်အမှတ်ကတော့အမှတ်ကတော့ကျွန်တော်ကိုမင်းသားကြီးတို့များနေပါတယ်ညီမကြီးเนาะကိုမင်းသားကြီးတို့များနေပါတယ်8 5ပါဘိုးထားပြီးကိုတရေစီထွက်သွားပြန်ပြီဗျာ9 5ပါ9 5ပါချိုက်ကကိုမင်းသားကြီးပါနေထောက်ချောက်တွေရနေတာကဲကျွန်တော်တို့ကိုမင်းသားကြီးတော့စာပစ်တင်နေပဲအလုတ်လုံနေတာတွေ့ရတယ်ဗျာနော်ကျွန်တော်တို့ရေမေ9 5ပါစာပစ်ထိုးထားပြန်ပြီပေါက်ပြန်ပြီဗျာတန်း5ပါနော်ကျွန်တော်တို့ဘလုံးမောက်ထိမ့်မနိုင်သိမ့်မနိုင်နေဖြစ်နေတာဗျာနော်ကိုမင်းသားကြီးစာပစ်ကတော့ဗျာနိုင်နေတာတော့ပေါက်ပြန်ပြီပါလေတရေစားပြီကမပေါက်ဘူးတဲ့ပြောင်းထိုးကြည့်ပါလားတဲ့ဟုတ်ကဲ့ပါဗျာနော်အကြံပေးတော့ကျေးဇူးတင်ပါတယ်ဖီဝမ်လာရင်နဲ့ချင်းလုံးလက်ဆောင်ပေးလိုက်ပါတဲ့ဟုတ်ကဲ့ပါလာပါတယ်နော်ကြောင်းမာတင်တာနဲ့ကိုတရေပေါက်ထားတယ်ကောင်းနေဗျာနော်ကျွန်တော်တို့ကဲစားပြီကတော့ပြိသက်တောင်းဆိုချက်ရကိုငပိပြောင်းထိုးပြီဗျာနော်ကိုငပိရဲ့ဝင်ပါပါကိုတစ်ချက်ကြည့်ရမယ်ဗျာထိုးထားပြီငဖြိုးလုံးချပေးပြီကိုမင်းသားကြီးကံပြီဗျာကောင်းတယ်ဗျာဟုတ်တယ်ဗျာနော်ကိုငပွားကိုမင်းသားကြီးရဲ့ခွင်ပါပါတကယ်ကောင်းပါတယ်ဒါဒီလုံးထောင်းရတဲ့ကိုငပိရဲ့ခွင်ပါပါလည်းကောင်းတယ်ဗျာဒါပေမဲ့ဒါမပေါက်တာလေနော်ကျွန်တော်စီထွက်သွားပြန်ပြီဗျာနော် 11 5ပါကျွန်တော်တို့အမကတော့11 5ပါကျွန်တော်တို့ပို့ပြီဗျဟိုကျောင်းမာတင်ထားတယ်တရေတချောင်းဘဝအိုးကောင်းပါတယ်နော်တရေရှာထွက်နေပြီတဟုတ်ကဲ့ပါနော်တရေရှာထွက်နေတော့ပို့ကြောက်ရှာကောင်းမယ်အမကတော့ fight 11မှာပို့ပြီကိုမပြီးစာပင်ကောင်းပါတယ်ဗျဟိုဘက်တလုံးထုတ်ပဲဆော့နေတာဟိုကိုမင်းသားကြီးဘကင်ကန်နဲ့နေရာမှာတော့ပိုက်တိုးသွားတဲ့အတွက် sip 11မှာကိုမင်းနဲ့ကိုမင်းပတန်နဲ့ဒါလည်းကိုမင်းပတန်နဲ့ကောင်းကောင်းနဲ့မင်းသားကြီးနဲ့မလုပ်ပါနဲ့လို့ကိုပတန်သွားပါပြုတ်နေပါလိမ့်မယ်မလုပ်ပါနဲ့မာတင်လိုက်ပြီကိုမင်းသားကြီးကန်နဲ့ကောင်းနေပြတကယ်ဗျာတော့ကျွန်တော်တို့ကန်ချက်တွေကောင်းချက်ကတော့ထောင်းချက်ထားတဲ့အတိုင်းပါပဲဒီဟာကိုပကင်တို့ခိုင်နေပြီပေါ့တဲ့မညာချင်းတော့တဲ့ဟုတ်ကဲ့ကိုမင်းသားကြီးစောနာပွဲနိုင်မလို့ကျွန်တော်300အရင်ပြန်ရထားပါတယ်နော်ခိုင်တာတော့မခိုင်သေးပါဘူးကိုတရေပေါက်တယ်ကောင်းနေပြခုလောလောဆယ်ကကိုတရေနဲ့ကိုမင်းသားကြီးကဒါကတတိယမြောက်ပွဲပါခင်ဗျတပွဲချုံတပွဲနိုင်ချင်းနေပါနော်စောနာပွဲတွေကမာဒီလိုက်ကိုမင်းသားကြီးကန်နေကောင်းနေပြနော်ကိုမင်းသားကြီးကထိုင်းရောက်မှာပိုကောင်းလာတယ်ဟုတ်တယ်ဗျာเนาะကျွန်တော်လိုပါပဲခင်ဗျာစားလာပါလို့ပြိတက်ကြီးရေเนาะကျွန်တော်ကတော့ခတ်တိုင်းရှုံနဲ့မောင်ပကင်ပဲဖြစ်ပါတယ်စားမင်းထိုးပြန်ပြီဗျာကိုเจ้าမာနေလာပြီကိုတရေဘတ်ထားတယ်ကောင်းပါတယ်ဗျာကဲကျွန်တော်အမှတ်ကတော့စစ်11ဗျာကိုတရေခေါ်ပါပါကြည့်ရမယ်โอ้ไกลที่มันตัวอยู่อ่ะดีกว่าเรา66บาเว้ยครับเนาะเจอเราเฮ้ยป่าวโหกองเลยเปียกูตะเยใส่ซูบัวเนาะใส่ซูบัวเนี่ยเนี่ยล่ะကိုပကင်နဲ့ကိုမျိုးနဲ့ကိုခတ်ချင်တယ်အားကြီးနေတယ်။ဟောင်းတယ်ဗျာကိုမင်းသားရဲ့ကစားပေါက်ပြည့်ချက်ကြီးကတော့တစ်ချက်ထိနဲ့တင်ကိုစော့နေတာဗျာနော်ကျွန်တော်တို့။တရေတဲ့ခြေခွင်ကြော်နိုင်လားဆိုတော့မခတ်သေးပါဘူးခင်ဗျာကိုတရေခြေခွင်ပွဲ။ဘေးကိုဆင်သွားပြန်ပြီဗျာပေါက်ပြန်ပြီနော်ကျွန်တော်တွဲစစ်ပါ။ကဲအမကတော့တွဲစစ်ဖြစ်သွားပြီဗျာ။
မင်းသားကြီးကလူချမ်းကြီးနဲ့တွဲရမှာတဲ့ဟုတ်ကဲ့ပါတော့ကျွန်တော်တို့ကိုနိုင်လူတွေနဲ့တွဲပေးလိုက်ပါမယ်ចောင်းသားလေးနဲ့မင်းသားကြီးနဲ့တွဲပြီးတော့ထိုင်းနေဦးတဲ့စော်ရမှာတဲ့ဟုတ်ကဲ့ပါနောက်တော့မြင်ရပါလိမ့်မယ်နော်ကိုចောင်းသားလေးလည်းတိုင်းလောကတဲ့ကိုကပြန်ဝင်လာပြီဆိုတော့နောက်စော်ဝင်တော့အိုက်ပွဲတွေကြည့်ရမှာပါကောင်းပါတယ်ဗျာကိုမင်းသားကြီးရဲ့ကွင်းလေးကကန်ချက်ကလည်းလမ်းထွက်နေတာဗျာနော်ကျွန်တော်တို့300 200လို့ဒီမဲ့လို့ရှိတာပေါက်ပြန်ပြီဗျဟုတ်ရောက်သွားပြီเนาะကျွန်တော်ကိုမင်းသားကြီးတော့ဟုတ်ရောက်သွားပြီဗျငါ့ကိုပြီးဖြစ်လာမပြောလဲမဟုတ်ဘူးလူကမပြောမဲ့ဟိုကနေပြေးလာတာဟိုဒီမှာကြမရတော့ဘူးကိုနောက်ထိုင်နေတာကသူကမဆိုင်ဘူးကိုရဒါကသူတို့ကလိုင်းမော်နေစားတယ်ကကျိုးပြေးထားတာကိုတို့ကဖြစ်မှလာပြီဗျာဟိုကလိုင်းမော်နေတခါတည်းငွေကျွဲပြီးသားဟိုယူစားပြီးဖြစ်တာနဲ့တန်းယူဆိုတော့ဖြစ်တာနဲ့တွေ့တာကတန်းခုပေး။အစစချင်းတို့မှမရှိဘူးယူမဲ့လို့။မခင်ခင်ကတော့မှာပါဘူး။ဟုတ်ပါပြီ။လေး။ကန်ချက်ကလမ်းထွက်ရှန်ကျနေတာဟုတ်တယ်ကြော်ကြော်ကြီးနော်။စင်ထွက်သွားပြန်ပြီကိုတပိ။အိုး။ point ဆိုတဲ့အမှတ်ကိုရောက်သွားပြန်ပြီဗျာနော် point 10ပါ။ကဲကျွန်တော်တို့ဒီဘက်က3ရောင်းတော့တယောက်2မှတ်ပဲရတယ်ဗျာ။ကိုတိုင်းလောကကစားသမားတွေရဲ့နာမည်တွေကမိုက်တယ်တဲ့ဟုတ်တယ်လို့ကျွဲနွားခွေးလိပ်ပြက်တဲ့မြင်းဟုတ်ပါတယ်ခင်ဗျာเนาะကျွန်တော်တို့တကယ်ကိုအဲ့နာမည်တွေရှိတာပါလို့ကျွဲကြီးဆိုတာတော့ကျွန်တော်တို့စူပါမှာရှိပါတယ်နွားကြီးဆိုတာလည်းမြန်မာပြည်မှာရှိပါတယ်ခွေးဆိုတာလည်းအခုဆိုထိုင်းဆိုထိုင်းကိုရောက်နေပါတယ်เนาะဟယ်လိုကိုကြီးဟုတ်ကဲ့တရေတို့ပွဲမစားသေးဘူးကိုကြီးဒီစက်ပွဲတွေကိုတရေနဲ့ကိုမင်းသားကြီးတို့ချနေတယ်ဗျာဟုတ်ကဲ့ဟုတ်ကဲ့ကိုကြီးဟုတ်ကဲ့တော့စရင်ကျွန်တော်ကြောင်းပြန်ပေးမယ်ကိုကြီးနော်ဟုတ်ကဲ့ဟုတ်ကဲ့ပြဟုတ်ကဲ့ပါကိုကြီးဟုတ်ကဲ့ရတယ်ဘာမှမယူစိတ်မပူနဲ့တကယ်လို့ဟိုဘက်ကယူတာနဲ့ဟိုဘက်ကယူတာနဲ့ကျွန်တော်ပို့ပေးမယ်နော်ကိုကြီးနော်ဟုတ်ကဲ့ဟုတ်ကဲ့ကိုကြောင်းမတင်ပေးထားတဲ့ကိုတရေကောင်းနေဗျာနော်ကျွန်တော်တို့စာပေကတော့ကိုတရေစာပေထိုးတော့မယ်ဗျာသုံးဘက်ကစာပင်မမရှိတာတဲ့ဟုတ်တယ်ဗျရှိတော့ရှိတယ်မပေါက်တာပါနော်ဝေးပြန်ပြီဗျာနော်ကျွန်တော်တို့ point 7မှာ point 7ပဲဗျာနော်ကျွန်တော်တို့မာတင်ထားပြီကိုငပိတဲပေးလိုက်ပြီကိုတရေကောင်းတယ်ဗျာဘလူကတော့ပိုက်သတိုင်းမှာပတ်စံနေသိနေတယ်ဟုတ်ဟုတ်ပါတယ်ကဘလူကတော့ဝေးပါတယ်ခင်ဗျာဟုတ်ပါတယ်เนาะကျွန်တော်တို့ point 7မှာပဲခင်ဗျာကိုမင်းသားကြီးစားပြစ်ဗျခိုးထားပြီးကိုငပိမိထားတဲ့ကိုချောင်းမာတင်ပေးထားပြီးကိုတရေပြီးသွားပြီဗျာเนาะကျွန်တော်ကိုမင်းသားကြီးဝင်နိုင်သွားတယ်ဗျဟုတ်ပါတယ်လို့เนาะကျွန်တော်တို့ကဲကိုငပိကတော့ရှုံပွဲတွေနဲ့တူရင်เนาะရှင်ပြိုင်မရဖင်ထိုင်ကြခဲ့ရယူရเนาะ